A lo me graba. A lo me graba. Alo menglaba. Ini Jolala Chow ini. Jolala tanya ni bai lai shuli ba. Macam ni mah ingat lah bolong gue lama mah. Ingat lah ni Switzerland. Kota fine, jenaruh unji jauh ale, api melubi jauh ale. Kalau jenaruh lima unji jauh kami nak pin jai na, lima yang aku kiri dua melubi jauh ale. Kalau ben yang ini pun me, tema dale. Tapi jai tu four nations ko kiri satu me, tapi ni tu pada masa unji ni ni na, tu kabinet siwi lewi leh si madrin dasing lewi ma piu dale. Erol lima unji juga, lima yang aku kiri tu ame. Erol benang yang ni pun mete malle. England juga api mabo. Tapi alu alu aro England aku ame aku di Switzerland juga pobi ro unji jersey deh lu ro piaja bare. Ro Jadi orang Inggris muncul juga, ini tu je barai. Soalnya mindset yang baru ini, ini mindset apa barai solo? Country first, parti second. Time dia pertama uzabi, parti dia tu dia uzabi. Jadi ini tu sabi orang barai sekarang mah. Di immigran, migran ni guru orang dah buat macam kaisar lepik dua abis, apa orang buat, no? Kalau Jangan lupa muncul juga mana pihon Four Nations itu kiri doa me penanggalan lupa me terima ni. Ini mungkin ini sama apa? Alu mungkin lah. Jangan lupa muncul juga. Four Nations ni, kita ambil tu jawab ni, ada benega ni pihak mana luteh mana. Kalau alu menglawa.
အဲ့တော့ဘယ်နိုင်ငံဖြစ်မလို့ထင်ပါလဲအဲ့တော့အားလုံးမင်္ဂလာပါစပိန်ဖြစ်မဲ့လို့ထင်ပါတယ်တဲ့ US ဂျာမနီပြင်သစ်ဆွစ်ဇာလန်ကျွန်တော်လည်းတမတော်မှကြားတော့မှအဲ့လိုပဲထင်တာအာသူကမနေ့ပြင်ခီးစားထွက်တော့မယ်ပေါ့ဖိုးနေရှင်ကိုသွားမယ်ပေါ့အဲ့တော့ဒေသစဉ်းစားကြည့်တော့ကျွန်တော်တို့က4 nation နဲ့အုပ်ချုပ်ထားတယ် UK ဆိုတာ United Kingdom ဆိုတာနိုင်ငံ4နိုင်ငံပေါင်းထားတာလीအဲ့ဒါကို तू ကပြောသွားတာမနေ့ပြန် तू ပထမဆုံးခီးထွက်မဲ့နိုင်ငံက Scotland နိုင်ငံနဲ့ပြီးရင် Wales နိုင်ငံပြီးတော့မြောက်ပိုင်း Ireland နိုင်ငံပြီးရင် तू England နိုင်ငံကိုပြန်လာမှာတဲ့အဲ့တော့ तू ကto change the country and to deliver and it's a mandate to do politics differently အဲ့ဒါသူအခုပြောသွားတဲ့စကားပါအဲ့တော့သူက mandate ရထားတယ်တဲ့ mandate က तू က၄နိုင်ငံတွဲရထားတာဒါကြောင့် तू ၄နိုင်ငံဖြစ်တဲ့ဟို तू နဲ့ပြင်စားသွားမယ်အဲ့ဒီ၄နိုင်ငံကပထမဆုံး तू သွားမယ့်နိုင်ငံဒီ Scotland နိုင်ငံပြီးရင်ဝေလာနိုင်ငံပြီးရင်မြောက်အိုင်ယာလန်နိုင်ငံပြီးမှသူအင်္ဂလန်နိုင်ငံကိုပြန်လာမယ်တဲ့ဒါရုတ်တရက်ကြည့်ရင်ကျွန်တော်တို့ကဒါကြောင်သွားနိုင်တယ်အဲ့တော့အဓိကပြောချင်တာကအင်္ဂလန်နိုင်ငံ UK နိုင်ငံဟာ၄နိုင်ငံပေါင်းထားတယ်အဲ့တော့ဒီနေ့ဆိုရင် तू ရဲ့ဝန်ကြီးချုပ်ရုံးမှာအင်္ဂလန်နိုင်ငံအလံတင်ထားတယ်အကြောက်လေဒီနေ့အင်္ဂလန်ဘလုံးကံမှာဆိုလို့ तू ကဘလုံးပွဲဝါသနာပါတယ် तू ကအာဆင်နယ်ပြိတ္တလူလည်းပြောတယ်အာဆင်နယ်လို့ထင်ဟုတ်တယ်အာဆင်နယ်ပြိတ္တလူပြောတယ်အဲ့တော့ तू ကိုယ်တိုင်ဒီနေ့ဘလုံးပွဲကြည့်မှာအင်္ဂလန်အဲ့တော့အဲ့ဒါလေးကိုကျွန်တော်အမျှဝေပေးခြင်းနာမှာ UK နိုင်ငံဆိုတာ၄နိုင်ငံပေါင်းလာတာအတူကိုရဝန္ဒာဟိုပြပို့မဲ့ကိစ္စနဲ့ပတ်သက်ပြီးတော့သူပြောတာကတော့ရေထဲမှာအဲ့ဒါသိပြီးသွားပြီသိသွားပြီပေါ့ We're a change labor party and yesterday we started the work of changing the country and as the dust settles on Thursday's result what is becoming clear for I think all to see is the mood of the nation of the country what is expected of usand the mandate that we have to deliver change. It's a mandate not just to govern, although it is certainly that, but it's a mandate that has put trust in us to change the country and to deliver. And it's a mandate to do politics differently. And that change started yesterday as well. I have, as you'll have seen, appointed a cabinet. That was done yesterday afternoon and completed.
Some went to the Privy Council this morning to receive their seals, which was a moment in history. We followed that with the first cabinet meeting of the Labour government of 2024. At that cabinet meeting, I had the opportunity to set out to my cabinet precisely what I expect of them in terms of standards, delivery, and the trust that the country has put in them. And yesterday I met Laurie Magnus, the independent advisor on standards, to discuss how we deliver in government. At the cabinet meeting, I also discussed mission delivery, how we would put into action the plans that we have set out in our manifesto, and that we will have mission delivery boards to drive through the change that we need, and that I will be chairing those boards to make sure that it's clear to everyone that they are my priority in government. We also talked about preparations for the King's Speech, and I reminded the entire cabinet that we will be judged on actions, not on words. This afternoon, I will continue to make a number of front bench appointments. We clearly on Thursday got a mandate from all four nations. All four nations. First time in 20 plus years, we have a majority in England, in Scotland, and in Wales. And that is a clear mandate to govern for all four corners of the United Kingdom. And therefore, I shall set off tomorrow to be in all four nations. I shall go first to Scotland. I shall then go to Northern Ireland, then to Wales, and then back to England, where I will meet the First Ministers, not just to discuss the issues and challenges of the day, of course we will do that, but also to establish a way of working across the United Kingdom that will be different and better to the way of working that we've had in recent years, and to recognise the contributions of all four nations. On Thursday, we also got a mandate on economic growth, the number one mission of the Labour government. And so we started the work on driving growth and to make sure that growth is everywhere across the whole country. Those with skin in the game know what's best for their communities. And that does require us to be bold about pushing power and resource out of Whitehall. And therefore, when I return from the four nations, I shall hold a meeting of the Metro Mayors to discuss with them their part in the There's no monopoly on good ideas. And I'm not a tribal politician. And the principle I operate to, whether it's mayors or other elected representatives, is that where regional leaders want to deliver for their area, later on Tuesday, I shall set off to Washington for the NATO summit. Relations across with other countries. Hello. Four nation. သူကစကော့တလန်ရဲ့ဝေးစ်မှာရဲ့အင်္ဂလန်မှာရဲ့သူက majority အများဆုံးပြည်သူကသူ့ကိုမဲပေးလိုက်တာဖြစ်တဲ့အတွက်သူကဒီ four nation ရဲ့ခေါင်းဆောင်ဖြစ်တာဖြစ်တဲ့အတွက်ပထမဆုံးဒီ four nation ကိုအရင်သွားလည်မယ်တဲ့ပြီးမှအဲ့မှာရှိတဲ့ဝန်ကြီးချုပ်တွေနဲ့သူစကားပြောမယ် first minister တွေနဲ့ပြီးမှသူတို့လိုအပ်ချက်တွေအားလုံးကိုညှိနှိုင်းမယ်ပြီးတော့မြို့တော်ဝန်တွေအားလုံးကိုခေါ်တွေ့မယ်အဲ့အနေမှာတစ်ဆင့်သူ့ဒေသတွေဖွံ့ဖြိုးဖို့အတွက်သူရရှိနိုင်တဲ့ဒီဒီ resources တွေပေါ့ပတ်စံတွေကိုရှာဖွေပြီးတော့အားလုံးပူးပေါင်းဆောင်ရွက်မှုလုပ်မယ်ပေါ့ဒါဟာဒါဒီနေ့သူပြောရတဲ့သတင်းစာရှင်းလင်းမှာပြောရတဲ့ဒါပထမဆုံးကိစ္စပါအဲ့တော့အစိုးရကပြည်သူတွေကသူ့ကိုအပြည့်အဝမန်ဒိတ်ပေးတာဖြစ်တဲ့ပြောင်းလဲခြင်းလို့သူပြောင်းလဲမှုလုပ်တော့မယ်တဲ့စာပြီးတဲ့အဲ့တော့သူဝန်ကြီးတွေကိုလည်းသူခန့်လိုက်ပြီးတဲ့အဲ့တော့သူအပြတ်ပြောတယ်တဲ့အလုပ်လုပ်ဖို့လိုတယ်စကားစကားလုံးနဲ့မရဘူးတဲ့နော်အဲ့လိုမျိုးသူ
ဒါဒီနေ့ပြောသွားတာအဲဒါကြောင့် four nation ဆိုတာလေးကိုကျွန်တော် mention လုပ်ချင်တာ four nation ဆိုတာ united kingdom ကိုပြောတာပါ united kingdom ဒီ four nations နဲ့တိဆောက်ထားတယ်အဲဒါကျွန်တော်တို့မြန်မာနိုင်ငံကိုတိဆောက်လို့ရတယ်နီလမ်းပဲစကော့တလန်နိုင်ငံ nations လို့သူသုံးတယ်နော်နိုင်ငံဒါကြောင့်ကချင်နိုင်ငံကရင်နိုင်ငံရခိုင်နိုင်ငံဘာလို့ဖြစ်လို့မရအောင်ပါလဲဒါပဲအဓိကအဲ့ဒါ English time ပေါ့နော်အဲ့တော့အဲ့ဒါကကြတော့ဒီလက်နက်ကင်မပါဘူးလေအဲ့တော့လက်နက်ကင်မပါတာဖြစ်တဲ့လက်ရှိအနေထားမှာတော့ကိုယ်ဒေသကိုတိုက်ပြီးတော့လက်နက်တွေကင်တာပြီးမှကျွန်တော်ပြောသလိုအခုလို nation စင်နဲ့တိဆောက်ဖို့အတွက်ကျွန်တော်တို့ကဒါနိုင်ငံရေးရာဆွေးနွေးယူလို့ရမယ်ဒါကိုဆိုလိုချင်တာအဲ့တော့ဒီနေ့ဒီမြောက်ပိုင်းမှာဒီလာရှုမှာတင်လိုက်တဲ့တပ်ဖွဲ့ကနေပြီးတော့သူဒီ300လက်နက်ချပြီเนาะ MNDA မှာ900တွေကနေ300လက်နက်ချတယ်ဆိုပြီးတော့ဒီနေ့တရင်တွေတက်နေပါပြီအဲ့တော့နှစ်ကိုတက်တယ်เนาะအဲ့တော့သူကမနိုင်တော့ဘူးဆိုရင်ဒါဘာသူမဆိုဘောเนาะကိုကပိတ်ဆို့ပြီးတိုက်ခိုက်မယ်ပိတ်ဆို့ပြီးတိုက်ခိုက်လို့မနိုင်တော့ဘူးဆိုရင်ဒါသူတို့ကဟိုရှင်းရှင်းလေးပါပဲဟိုဘ누구အသေးခံနေမှာလဲเนาะအဲ့တော့လက်နဲ့ချတာပေါ့အဲ့တော့300တော့လက်နဲ့ချတယ်အဲ့တော့အဲ့လိုအင်အားကြီးကိုကျွန်တော်တို့ကတိဆောက်ပါမှာတနိုင်ငံလုံးအနေနဲ့ကြည့်ရင်တနိုင်ငံလုံးဒီမြောက်လိုင်းပိုင်ဆိုင်ထားတဲ့ပိုင်ဆိုင်မှုတွေပေါ့เนาะပိုင်ဆိုင်မှုဆိုတာစစ်တပ်ကိုပြောတာလက်နက်ကင်တက်ကြီးဟာတနိုင်ငံလုံးအနေနဲ့ကြည့်ရင်အင်အားလည်းကောင်းနေဟိုလူလည်းများများသူရနိုင်တယ်လက်နက်လည်းရနိုင်တယ်ဒါပေမဲ့ဒေသတစ်ခုမှကြီးလိုက်တဲ့ခါကျတော့ဟိုလာရှိုးမှာပဲသူထားထားတဲ့နေရာ MMDE နဲ့မဟာမိတ်တပ်တွေကိုသူမရှင်းနိုင်ဘူးအဲ့တော့တနိုင်ငံလုံးနေနေတော့ဒေတာဆိုင်ရာတက်တွေကတော့အင်အားမရှိဘူးဒါပေမဲ့သူ့ဒေတာအထဲမှာကကြတော့အင်အားကြီးတယ်အဲ့တော့သူ့ဒေတာထဲမှာရောက်နေတဲ့ရန်သူရဲ့တက်နဲ့သူကအင်အားပိုကြီးတယ်အဲ့ဒါစစ်ရေးမှာအားသာချက်ပဲပြောချင်တာကဒီအာဏာရှင်ရဲ့တက်တွေကမဟာမိတ်မရှိဘူးဒါသူတို့အတွက်အလွန်အမတန်ဝမ်းနည်းစရာကောင်းတဲ့အချက်တစ်ချက်ပဲသူတို့ ਨੇ ပူတောင်းတိုက်မယ်မဟာမိတ်မရှိဘူးသူတို့ကသူတို့ဖန်တီးထားတဲ့ဟိုအတုရောင်မဟာမိတ်တော့ရှိတယ်အဲ့ဒါကဘာလို့ပြူစောတီတယ်ပြည်သူစစ်တွေပေါ့ဒါမှမဟုတ်အဲ့ဒါပဲသူတို့ပဲအခုဒီကရင်မှာဆိုတော့နည်းနည်းစိတ်ဝင်စားစရာကောင်းတဲ့အဖွဲ့တစ်ဖွဲ့တော့ရှိတယ်ပေါ့ BGF လို့ဟာမျိုးပေါ့ဒါလည်းသူတို့ဖန်တီးထားတာပါကချင်မှာလည်းသူတို့ဖန်တီးကြတဲ့ဟိုပြည်သူစစ်တွေရှိတယ်ဒါမှမဟုတ်ဒေသဆိုင်ရာတိုင်းသားလက်နက်ကင်တွေကသူတို့ ਨੇ မဟာမိတ်မဟုတ်ဘူးဥပမာအူရှမ်းမှာတိုက်နေတယ်ဆိုရင်သူတို့เนี่ยမဟာမိတ်ဖြစ်တဲ့ရွတ်စစ်အဖွဲ့ကလောက်ဝိုင်းမတိုက်ပြဘူးအမရွတ်စစ်ကသူတို့လာတိုက်ပြရပါလေဥမာ MNDA နဲ့တိုက်ဖို့ဟို MND ဘက်ကကျွန်တော်တို့ဒီကျွန်တော်တို့ညီနောင်သုံးဖွဲ့တွေကျွန်တော်တို့ PDF တွေပါတယ်ဆိုပါဆိုဒါဆိုသူ့ဘက်ကကြတော့ရွတ်စစ်ပါရင်ဘွဲတမျိုးပြောင်းမယ်အဲ့လိုလဲလောက်ဝိုင်းမတိုက်ဘူးဟိုသူ့ဘက်ကရှမ်းတက်တယ်ပေါ့ရှမ်းတောင်ရှမ်းမြောက်ပေါ့အဲ့ဒါလဲလောက်ဝိုင်းမတိုက်ပြပြောင်းအဲ့တော့ तू อ่ะဒေတာတစ်ခုတည်းအနေနဲ့ဆိုရင် तू อ่ะအားနေတယ်ဘာလို့ तू อ่ะဒေတာတစ်ခုတည်းမှာဒီတက်ရင်တက်မှဌာနချုပ်ပဲ तू မှာရှိတယ်အဲ့တော့အဲ့ဒီ तू ကိုဒေတာမှာရှိတယ် तू ရဲ့အင်အားပေါ့ဒီမင်းအောင်လိုင်ရဲ့အင်အားထက်ဒေတာမှာရှိတယ်လက်နက်ကင်တွေကအင်အားပိုကြီးတယ်ဒေတာအနေနဲ့ဒါပေမဲ့အဲ့ဒီလက်နက်ကင်အင်အားကတနိုင်ငံလုံးတက်တဲ့အချိန်ပြန်ရင်တော့လည်းအင်အားမရှိပြန်ဘူးဆိုလိုချင်တာကဒေတာတစ်ခုချင်းတစ်ခုချင်းကအင်အားတောက်တင်းအောင်ဖွဲ့စည်းရင်မင်းအောင်လိုင်ကအဲ့ဒီဒေတာမှာ तू ကအိုအကတ်တဲ့ပဲအင်အားချတယ်ကိုကဝိုင်းဖြိုလို့ရတယ်ဘယ်တော့မင်းအွန်လိုင်းကတက်တွေကဒါဒီအနာရှင်ရဲ့တက်တွေကလူဒေသတွေအများကြီးကိုရင်ဆိုင်နေရတာလေသူကအဲ့တော့သူ့ရဲ့ရှိသမျှအင်အားအားလုံးကိုတနေရာထဲမှာပြုံပြီးတော့သူကမခုခံနိုင်အဲ့ဒါကျွန်တော်ຫນွေဦးတော်လှန်ရေးရောင်စုံပန်းကင်းကြီးပဲအားသာချက်ပဲဒါဆိုရင်
အခုဒီနေ့မနေ့လက်နက်ချသွားတယ်လာရှူရဲ့တက်ပေါ့နော်သူတို့အသိ MND အသိနိုင်တဲ့တက်ရင်ပေါ့900ရှိတယ်900မှာ300ကလက်နက်ချသွားတယ်ဒါတော်တော်တအားဖြစ်သွားပြီဒီထဲမှာကြဆုံးနိုင်ရည်လည်းရှိဦးမှာပေါ့အဲ့တော့အဲ့ဒီ900ဆိုတဲ့တက်ကြီးကိုကျွန်တော်တို့အပြင်က2300လောက်ရှိတဲ့တက်တော်တော်မဟုတ်လဲ1000လောက်ရှိတဲ့တက်ကဝိုင်းထားတဲ့သဘောကြီးတယ်နောက်တစ်ခုပို့ပြီးတော့ထူးခြားတာတစ်ခုကဆရာနာရှင်မြောက်လန်ရတက်ကအသေးရွေးလျားတက်မဟုတ်ဘူးသူတို့ကအထိုင်စခန်းနဲ့အသေးလောက်တာပြောချင်တာကရန်သူရဲ့ပြစ်ကွင်းပေါ်မှာထင်းထင်းကြီးပုံနေတာမြင်လို့ရတယ် visible ဖြစ်တယ်မြင်နေမြင်သားတယ်ကျွန်တော်တော်လိုင်းတက်တွေက invisible ပျောက်နေပြောချင်တာကကျွန်တော်တို့ကရန်သူ target ကိုထားမယ်ဆိုရင်တတိကြီးကတာဂက်ကိုကျွန်တော်တို့ကတွေ့တယ်ပြစ်မှတ်ကိုကျွန်တော်ချင်းချင်းတွေ့နေရတယ်ဥပမာအရှိတောင်တိုင်းစစ်ဌာနချုပ်အခုဆိုရင်ဒါရှမ်းမြောက်ဝါစစ်ဌာနချုပ်လာရှူစစ်ဌာနချုပ်နမောဥပမာ216တက်ရင်304တက်ရင်တက်ရင်ဆိုတော့အဲ့တက်ရင်ဌာနချုပ်မှာပဲသူတို့ကနေတာအဲ့တော့သူတို့ကကိုကဘယ်ကိုသွားရမယ်ဆိုတဲ့နေရာပြစ်မှတ်ကိုတတိကြီးရှိတယ်သူတို့ကလည်းအဲ့ဒီနေရာကဘူခံတိုက်မှာဖြစ်တယ်သူတို့မှလည်းနေပြေးစရာမရှိဘူးကျွန်တော်တို့ဘက်ကတည်ရင်ကကြတော့ပျောက်နေတယ် invisible ဖြစ်နေပြောချင်တာကရွေ့လျားနေတယ်ကျွန်တော်တို့ကအဲ့တော့ကျွန်တော်တို့ကတနေရာထဲမှာတစုတပုံနေလည်းမရှိဘူးအဲ့တော့ရန်သူကသူကအဲ့ဒီတည်ရင်လေးကိုအထိုင်ချပြီးတော့သူကမြို့ကိုအုပ်ချုပ်တာဒါမင်း online ရဲ့အဓိကအားနဲ့ကြပဲအဲ့တော့အဲ့ဒီသူအထိုင်ချထားတဲ့တည်ရင်လေးကိုကိုကမမြင်နိုင်တဲ့ကိုအင်အားစုကအခုညီတော်မဟာမိတ်သုံးဘွဲ့တိုက်တယ်လို့ဝိုင်းတိုက်လိုက်တဲ့အခါမှာပြောချင်တာသူတို့ကစုပ်စရာနေရာမရှိဘူးညီနောင်မမိတ်တို့ကစုပ်စရာနေရာရှိတာအဲ့တော့ကိုဒေတာမှာရှိနေတဲ့သူ့အင်အားနဲ့ကိုကနည်းနည်းလေးသာတယ်တော့အတူတူဖြစ်ပြီးတော့သူ့ကိုဖိညက်နိုင်တယ်နဲ့သူလက်နဲ့ချအဲ့ဒီအင်အားကိုအဲ့ဒီအနေထားကိုကျွန်တော်တို့ပြင်မမှာရပြီလားပြောချင်တာကစကိုင်းမှာရှိတဲ့သူ့အင်အားပေါ့သူတတ်တတ်ကိုတတ်တိုက်ဖို့အတွက်ကျွန်တော်တို့ตุ๊ดက်ကိုဖိအားပေးနိုင်တဲ့ MOD PDF ရဲ့အင်အားဥမာตุ๊ดတက်တက်ကဟုတ်တက်ရင်တရင်ကအခုလိုပဲ200 300ရှိကျွန်တော်တို့က400 500 600နဲ့ဝိုင်းနိုင်သလားအဲ့ဒါအဖြေပဲပြောချင်တာဖြတ်တောက်နိုင်သလားပြီးတော့ตุ๊ดတက်ရင်ကလည်းအသေးရှိတယ်ကိုကအရှင်ပြောချင်တာကသူကပေါ်ပေါ်တင်တင်နဲ့တက်ရင်တရင်နေနေတယ်ကိုကတက်ဖြောက်ထားလို့ရတယ်အခုပုံစံကဒီပုံစံနဲ့ညီနောင်မှာမိတွေကသူ့ကိုတိုက်နေတာဒိုနေလေးကရခိုင်မှာလည်းအတိုင်းတိုက်နေတာကချင်လည်းတိုက်နေတာဘာလို့သူကဒီမျိုးကိုကာကွယ်ဖို့အတွက်သူကရွှေ့လို့ကိုမရဘူးကိုကငကိုတဲ့ကမျိုးကိုရတာလားမျိုးကိုသွားယူပါအဲ့တော့စားတိုက်တွေကသူရှုံးနေတာအဲ့တော့သူကဒီမျိုးကနေခွာမရောဒီမျိုးကခွာတာနဲ့သူအချို့ရန်တရားပြတ်ပါလေဒီမျိုးကတွေဒီတက်ရင်တွေခွာလိုက်တာနဲ့သူ့ရဲ့နန်းစီတရားနဲ့အကုန်ထွက်ပြေးပြီပြောချင်တာအချို့ရန်တရားအော်တိုမက်တစ်ပြတ်ပြီအဲ့တော့သူကဖြစ်နေတဲ့ပြဿနာပါလဲဆိုတော့တိုက်ပြေကိုစစ်တပ်ကြီးကိုပြပြီးတော့အုပ်ချုပ်နေရတာအဲ့တော့သူ့ရဲ့အချို့ရန်တရားအုပ်ကြီးတွေအားစစ်တပ်မရှိဘူးဘယ်သူမှအုပ်ချုပ်ရတော့အဲ့ဒါအဓိကမင်းအောင်နိုင်ရဲ့အားနဲ့ကြပါအရှိတရားလည်းဖြစ်တယ်အခုမြို့ပေါ်မှာအုပ်ချုပ်နေတဲ့ရန်ကုန်မှာအုပ်ချုပ်နေကြတဲ့လူတွေအလုံးစစ်တပ်ရှိလူလူဘာဝနေတာအခုအိမ်မှာလာဖမ်းနေဗျာဟိုရဲကလာစစ်သွားတယ်ဗျာအခုဆိုရန်ကုန်မှာဘာဟိုမဝန်ရှိုယောဂဖြစ်တယ်လို့ပြောတယ်ဆိုပြီးလာပြီးလို့ဆိုင်နေပိတ်ခါအဲ့ဒီစီးပင်းနေအဲ့လူတွေအလုံးလူဘာဝနေတာစစ်တပ်ရှိလို့သူတို့ရဲ့ပင်ကိုအာဏာမဟုတ်ဘူးသူတို့ပင်ကိုအာဏာလောက်ပြည်သူကလည်းဘယ်သူမှသူတို့လက်ခံမှလည်းမဟုတ်ဘူးငကိုတဲ့ကြိုက်မှမကြိုက်ဘူးစစ်တပ်ကြောင့်လူဘာဝနာဒီလူတွေအားလုံးနိုင်ငံတော်အာဏာမဟုတ်ဘူးဒါသူတို့အစိုးရမိတ်မဟုတ်ဘူးစစ်တပ်မင်းအောင်လိုက်အကြမ်းဖက်ထက်ကြောင့်အကြမ်းဖက်တက်ကိုအာကိုပြီးပြည်သူတွေကိုဟိုမိတ်ထုတ်လိုက်ဒီမိတ်ထုတ်လိုက်ဟိုလိုဖမ်းလိုက်ဒီလိုဖမ်းလိုက်လုံနေတာအဲ့တော့အဲ့ဒါကလည်းဥပမာတွေ့ရလေကျွန်တော်တို့တင်လိုက်တဲ့မြို့တွေမှာတွေ့ရတယ်စစ်တပ်ဒီနေ့မရှိတော့ဘူးထွက်ပြေးတာနဲ့အဲ့လူတွေအကုန်ပြေးပြီပြောချင်တာကသူတို့ဒီပြည်သူကိုခံမချရဲဘူးအဲ့ဒီမှာအုပ်ချုပ်နေတဲ့
CBN ကလူတွေပဲဖြစ်ဖြစ်မဝါတာပဲဖြစ်ဖြစ်ယာဝါတာပဲဖြစ်ဖြစ်ရဲပဲဖြစ်ဖြစ်အဲ့ထောက်လန်းရေးဆိုတဲ့လူတွေပဲဖြစ်ဖြစ်စက်တက်ရှိလို့သူတို့လူဘာဝပြီလားဖမ်းနေတာဟိုတရားရုံးကတရားသူကြီးဆိုတာပဲကြီးဖြစ်ကြီးအချင်းထောင်ကလူတွေပဲကြီးကြီးအကောက်ခွန်ဦးစီးမှုတွေပဲကြီးကြီးလာဝကမှာလူဘာဝနေတဲ့တယောက်တွေပြီးတော့မှတ်ဖို့တင်ရုံးကမှတ်ဖို့တင်ထုတ်ပေးတဲ့ဦးစီးမှုတွေပဲကြီးကြီးစက်တက်ကြောင့်သူတို့ရဲ့အာဏာဟာပြည်သူကိုဘာနဲ့ခြောက်တာဆိုစစ်တပ်နဲ့ခြောက်တာလားမင်းတို့ငါတို့ပြန်ပြောတယ်ဆိုရင်ငါတို့ဒီစက်တက်လွတ်လိုက်မယ်အိမ်မလာဖမ်းမယ်မင်းတို့ထောင်ချပြင်မယ်အရေးယူပြင်မယ်နိုင်ငံကြီးပုံမှန်တက်ပြင်မယ်အဲ့ဒါနဲ့လူဘာဝရနေတာအဲ့တော့သူတို့ရဲ့အာဏာဟာစစ်တပ်ပေါ်မှာတည်ဆောက်ထားတာဒါကြောင့်မင်းအောင်လိုင်းဟာမျိုးတွေမျိုးတွေမှာစစ်တပ်ကိုပြကိုပြထားမှာစစ်တပ်မရှိတာနဲ့သူကအကုန်ပြေးအဲ့တော့သူဒီမျိုးပေါ်မှာထင်ထင်ရှားရှားပြင်မှတ်ကြီးဖြစ်နေတာဒါကြောင့်သူမျိုးတွေကိုသူကာကွယ်ရတာအဲ့တော့နောက်သူမှမဟာမိတ်မရှိတာဒါသူ့ရဲ့အဓိကအားနေချက်ဒီသူနဲ့အတူတူပူပေါင်းတိုက်ပေးမဲ့လူမရှိဘူးကရင်တော်လိုင်းကြီးဖြစ်တော့ကြတော့ကချင်တက်တွေချင်းတက်တွေကသူနဲ့တိုက်ပေးခဲ့တယ်ဟိုတော့ကတော့နားမလည်ခဲ့လို့ပေါ့အခုမရှိတော့ဘူးအဲ့တော့အခုဒီလာရှိုးဖြစ်စင်ပေါ့လောက်ကင်ဖြစ်စင်အခုရခိုင်မှာဖြစ်နေတယ်ဖြစ်စင်ကချင်မှာဖြစ်နေတယ်ဖြစ်စင်အခုဒီမြဝတီဒီတင်ငန်းကြီးနောက်မှာဖြစ်သွားတယ်ဖြစ်စင်ကရင်ဒီလွိုင်ကော်မှာဖြစ်သွားတယ်ဖြစ်စင်အခုမတူပီမှာဖြစ်သွားတယ်ဖြစ်စင်သူကအခုမတူပီမှာပဲကြည်ဒါချင်းနှစ်ဖွဲ့ကပထမမညီတဲ့အခါကျတော့အချင်းချင်းတိုက်နေရလို့ကြာသွားတော့အော်ဟိုကညီနောင်ချင်းညီနောင်ကတိုက်မယ်ဆိုတော့ချင်းစီရအက်ကနောက်ဆုတ်ပေးလိုက်တဲ့အခါမှာဥပဒေပြူရတာပဲအဲ့တော့အဖြေကဘာလဲဆိုတော့သူတို့ဒီထင်ရှားတဲ့ပြတ်မှတ်ကြီးဖြစ်နေတယ်ကိုကတက်ဖြောက်ထားလို့ရတယ်နောက်ပြီးတော့သူတို့ဒီနေရာမှာရှိကိုရှိမှာဒီနေရာကနေသူတို့မဆုတ်ဘူးဆုတ်တာနဲ့သူတို့မျိုးကြပြီဘာလို့ဆိုလဲအုတ်ချိုရန်နေရာပါပြည်သူကိုအဲ့ဒီအခုရှင်းရှင်းပြောရရင်နန်းစီတန်နေအားလုံးဒီပြည်သူကိုစစ်တက်ကြောင်လူဘာဝနေတာသူတို့မှာဘာအာဏာမှမရှိဘူးဘယ်ပြည်သူကမှလည်းသူတို့လေးစားစရာအကြောင်းလည်းမရှိဘူးဆိုတော့သူတို့တသက်လုံးအုပ်ချုပ်တာတခုမှလည်းမှန်တာလည်းမရှိဘူးစီပင်ကပဲကြည့်မလားအကောက်ခွန်ပဲကြည့်မလားလာဝကပဲကြည့်မလားအကုန်လုံးတယောက်မှမမှန်ဘူးအဲ့တော့ပြည်သူကလည်းသူတို့ကိုလေးစားစရာဘာမှအကြောင်းမရှိဘူးသူတို့မှာမန်ဒိတ်လည်းမရှိဘူးတော့ပြည်သူအားလုံးကလည်းသူတို့ကို civil service ပေါ့ပြည်သူအတွက်ဝန်ဆောင်မှုပေးနေလို့မယုံကြည်ပဲမယုံကြည်တော့ဘူးလက်လည်းမခံတော့ဘူးသူတို့ဒီစစ်တပ်ကိုအလုတ်ကျွေးပြုတ်နေတဲ့ဂျုံနေပဲဆိုတာလက်ခံထားပြီအဲ့တော့သူတို့ဒီကြောက်ကြောက်နဲ့စစ်တပ်ရှိလို့သူတို့ကလူဘာဝရဲတာစစ်တပ်ရှိလို့အဲ့ဒီအချိန်ဝါနဲ့သူတို့ဒီပတ်ဆံရှာနေကြတာဒီနေ့စစ်တပ်ဒီမျိုးကကြထွက်ပြေးအခုလိုပေါ့သူတို့ရဲ့အားကိုးရတဲ့သူတို့ရဲ့ဘိုးတော်လို့ခေါ်မလားသူရဲ့ father လို့ခေါ်မလားသူရဲ့ဖျားသခင်လို့ခေါ်မလားအဲ့ဒီစီနန်းစီတရန်ကြီးရဲ့အခုလာရှိုးမျိုးမှာကြမယ်အဲ့ဒီစစ်တပ်တွေအားလုံးကြတာနဲ့လာရှိုးကနန်းစီတရန်နဲ့အကုန်ပြေးပြီအခုတော့ပြေးလောက်ပြီသူချင်းကအဲ့နန်းစီတရန်တွေအားလုံးကစစ်တပ်ကိုဖျားသခင်လို့ကိုးကွယ်နေတာအဲ့တော့သူတို့အားကိုးတဲ့စစ်သားတွေကဒီနေ့သူတို့အတွက်မကာကွယ်ပေးနိုင်တော့ဘူး။ဒါကြောင့်လေအဲ့ဒီသူတို့ကာကွယ်ပေးနေတဲ့မြို့တွေမှာရှိတဲ့ဒေသတွေမှာရှိတဲ့အဲ့ဒီစစ်သားတွေနဲ့အင်အားသာသောဒေသခံတိုင်းသားသူတို့မျိုးဒေသခံတပ်တွေကဝိုင်းလိုက်တဲ့အချိန်မှာသူတို့ရဲ့စစ်ကူလည်းမလာနိုင်ဘူး။ဝိုင်းတိုက်တဲ့ဥမာသူတို့ကဝိုင်းခံထားတဲ့အချိန်မှာဘယ်လောက်ကျွန်တော်တို့ကထူးစားလဲဆိုတော့ဒီစစ်စီကြီးကအလွန်အမင်းစိတ်ဝင်စားစရာကောင်းတယ်ကျွန်တော်တို့တိုင်းရင်းသားနဲ့တော်လှန်ရေးတပ်တွေကသူတို့လာရှိုးမှာရှိတဲ့သူတို့တပ်ကိုဝိုင်းထားလိုက်ပြီဥပမာကချင်မှာရှိတဲ့တပ်ကိုဝိုင်းထားလိုက်ပြီမတူပီမှာရှိတဲ့တပ်ကိုဝိုင်းထားလိုက်ပြီတန်တွဲမှာရှိတဲ့တပ်ကိုဝိုင်းထားလိုက်ပြီလွိုင်ကော်မှာရှိတဲ့တပ်ကိုဝိုင်းထားလိုက်ပြီဒီတင်ရန်ကြီးနောင်မှာရှိတဲ့တပ်ကိုဝိုင်းထားလိုက်ပြီဆိုပါစို့အဲ့ဒီအချိန်မှာမင်းအောင်လှိုင်ကသူတို့ရဲ့ဆရာကြီးသူတို့ရဲ့ဖျားသခင်အာနာရှင်ကြီးကသူတို့ကိုကျွန်တော်တို့တော်လှန်ရေးတပ်ကိုပြန်ဝိုင်းနိုင်ဖို့အတွက်စစ်ကူမပုတ်ပေးနိုင်ဘူးအဲ့တော့ဟိုကလုပ်ပေးနေတာလေချောင်းပြစ်ကူပဲလုပ်ပေးနေတာဒါမြေပြင်မှာထက်မလားဥမာဒီ
အခုဒီသူတို့ရဲ့မြောက်လိုင်းရဲ့တက်ပေါ့လက်နဲ့ချသွားတယ်900တထောင်နေရာမှာနောက်တထောင်သူမပို့နိုင်ဘူး ready မရှိဘူးသူမှာပို့ဖို့တည်းလဲလမ်းကြောင်းမရှိဘူးလမ်းမဲ့လမ်းကြောင်းတွေအားလုံးဒီဘက်ဖျက်ပိတ်ထားတာအခုကော့ကရိတ်မှာတော့ပို့ဖို့စူးစမ်းနေတယ်သူတို့ပြောတဲ့အောင်စေးရစစ်စင်ဒါပေမဲ့ဒီဘက်မှာဖျက်တားထားပြီအဲ့တော့ကင်းပြင်းတွေကပြည်ပြင်းမတားနိုင်လို့ကျွန်တော်တို့ဒီစစ်ကြောင်းရောက်နေတာဒါပေမဲ့ရှမ်းမြောက်လိုဒေသမှာကျတော့အဲ့ဒီကိစ္စကိုပါထည့်တွက်ထားတာဖြစ်တယ်တွေ့လာမဲ့စစ်ကူလည်းမလာနိုင်ဘူးပြောချင်တာအဲ့တော့ဒီမှာရှိနေတဲ့လူတွေကဟိုလိုမျိုးဘယ်လိုပြောမလဲပုံသေးပဲတိုးပွားလာဖို့မရှိဘူးယော့သွားဖို့ပဲရှိတာအဲ့တော့အဲ့ဒီရှိနေတဲ့လူကိုကိုကဝိုင်းပက်ပြီးတော့တဖြည်းဖြည်းအမှဲ့ချွေပြီးတော့သူတို့အသက်အန္တရာယ်ကိုပေးရင်သူတို့လက်နက်ချသူတို့လက်နက်အဲ့ဒီအရာကိုကြည့်ပြီးတော့အဲ့ဒီလာရှိုးမှရှိတဲ့ဒီတက်ကိုကြည့်ပြီးတော့လာရှိုးကနန်းစီလျံနေရလူပါဝါတယ်တော့သူရဲ့ဖျားသခင်စစ်သားတွေကိုသူကထိုင်ရှုပ်ကိုနေရတာသူတို့ကကြည်နေရတာဒီစစ်သားတွေဒီနေ့ပြေးတော်လိုက်တက်လက်ထဲကိုရောက်အဲ့ဒီနန်းစီရီယံနဲ့အာလုံးကြက်ပြောင်းဟောပြောက်ပြီဒါကဒါလိုက်အဖြစ်ပြက်ပဲလीအဲ့တော့အဲ့လိုမျိုးအနေထားမျိုးကိုကျွန်တော်တို့ပြင်မမှာလုံနိုင်မှာရမှာအခုလက်ရှိစကိုင်းအနေထားကမလုံနိုင်သေးဘူးစကိုင်းဒီစစ်ရေးရမလုံနိုင်သေးဘူးမကွေးလည်းထပ်မလုံနိုင်သေးဘူးရန်ကုန်မလုံနိုင်သေးဘူးအခုအောင်မြင်တယ်လို့ပြောရမှာကအခုလက်ရှိလုံနေတဲ့မန္တလေးမတရားအောင်မြင်တယ်မတရားပါဆိုရင်ဒီနေ့ဒီမန်ပီတီအက်ကစခန်းပေါင်း30တောင်တင်ထားပြီလို့ပြောတယ်ဇာစလုံနိုင်လာပြီဘာလို့လဲဒီမတရားလို့တမျိုးထဲမှာမတရားလို့တမျိုးထဲမှာကိုသူတို့ဘက်ကစခန်းนี่အများကြီးတယ်ဗျာသိလားအဲ့လိုမှိုလေပေါ့အောင်သူကစခန်းนี่လိုက်ချထားတာဟိုမှာရဲကင်းထားလဲဟိုမှာတက်ကင်းထားလဲဟိုမှာ10ရောက်လောက်5ရောက်လောက်ဟိုမှာသူကအဲ့လိုမှိုလို့ပေါ့အောင်ဒေသတွေမှာအဲ့လိုလိုက်ထားပြီအဲ့ဒီနည်းနည်းနဲ့သူကကြဲကြဲဝိုင်းတာအဲ့ဒီမှိုလို့ပေါ့နေတဲ့စခန်းนี่ gate တွေထားပြီးတော့တနက်တွေပြပြီးတော့ပြည်သူကိုလူပါဝါနေပြန်လို့မလူရှိတော့ဟိုဘက်စခန်းဒီကိုလဖန်ဒီဘက်စခန်းဟိုလဖန်နေနောက်ဆုံးကျတော့ပြည်သူတွေကပြေးစရာမရှိပဲအချိန်တိုင်းရင်ငါတို့ဆန့်ကျင်ငါတို့အိမ်ကိုညကြရင်လဖန်တော့မှာလားဒီပြီးဖမ်းပြီးတာနဲ့ခေါ်ဝါမယ်စစ်ကြောကြီးလုံးမယ်ထောင်ထဲပို့အချုပ်ထဲပို့မယ်ပြည်ကနေထောင်ထဲပို့ပြီးတော့တရားဥပဒေထောင်ထဲပို့ချလိုက်တာသူတို့ကအဲ့ဒီနီးနဲ့ပြည်သူကိုထိတ်ချုပ်ထားတာစခန်းနေထားမယ်စစ်စေးရေးလုံးမယ်ပြည်သူကဆန့်ကျင်ရင်အဲ့ဒီရဲတွေအဲ့ဒီစစ်သားတွေကတော့လိုက်လာမယ်ဟိုဘက်စခန်းလာမယ်ဒီဘက်စခန်းလာပြည်သူကပြန်မလုံနိုင်ဘူးဘာလို့ပြန်ဖမ်းခံရမှာပဲအိမ်ကိုရက်ွက်တဲ့သူတို့ဝင်လာဘူးသူကလည်းပြန်မလုံရဲဘူးအဲ့တော့ခေါ်ဝါမယ်ခေါ်ဝါပြီးတော့စစ်ကြောရေးပို့မယ်ချုပ်ထားမယ်ပြီးတရားရုံးပို့မယ်အဲ့ဒါနဲ့ဟိုဒီ remove area တွေကဟိုဒီလိုတော်နိုင်ငံလုံးမှာရှိတဲ့တီးသန့်သူတို့အတွက်ချုပ်ထားပြီးတဲ့အချင်းထောင်တွေမှာခေါ်ဝါပြီးတော့ညှိမ့်မနှိမ့်ဆက်အစဖျောက်ပြီးမှာဒီလုံးဒီနဲ့သူကတိုက်ပြည်ကိုချုပ်တဲပြီကိုထိန်းထားတာအဲ့တော့အဓိကမင်းကပါလေလဖမ်းမဲ့အဲ့ဒီစခန်းနေပဲအဲ့ဒီနီးကိုအခုတော်လိုက်တိုင်းသားတော်လိုင်းကြီးတွေကအသာရနေတာပြောချင်တာကကိုဋေသမှာညီလို့ရတော့ချက်ချင်းရတယ်မညီဘဲနဲ့သူတို့ဘက်ကနေတခိုးတွေရိုးကန်းနေသရှုတလန်ပုံစံတွေဖြစ်နေရင်တော့မရဘူးမသူတို့ဘက်ကစစ်သားတွေခိုးသွင်းတာတို့သူတို့ဘက်ကစစ်ကြောင်းတွေကိုခိုးပြီးတော့လမ်းဖွင့်ပေးတာတို့ဒါမျိုးလုပ်လို့တော့မရဘူးเนาะပြီးတော့ကိုယ့်ချင်းချင်းမညီဘူးဥမာချင်းညီတော်နဲ့ဟိုချင်းကောင်စီနဲ့မညီတဲ့ခါကျတော့အဲ့မှာမတူပြီးမှသူတို့ကဂျားတွေကနေအမျက်ထုတ်နေတာနောက်တော့သူတို့ညှိနှိုင်းလို့ရတော့ချင်းကောင်စီကဆုတ်သွားတဲ့ခါကျတော့ချင်းညီတော်နှွာလိုက်တော့ဥမတူပြီးကြတာပဲဒါတွေကကျွန်တော်တို့ရနေတဲ့သင်ခန်းစာပဲအဲ့တော့ကျွန်တော်တို့ပြေမသည်ကျွန်တော်တို့ရဲ့ပြေမเนาะကျွန်တော်တို့ရဲ့ပြေမသည်အဲ့ဒါမျိုးလုပ်ဖို့အစင်သည့်ဖြစ်ပြီလားတိုင်းသားညီတော်မပါဘဲနဲ့သူတို့လည်းသူတို့နိုင်ငံမှာအလုပ်ရှုပ်နေမယ်လေရှမ်းကလည်းရှမ်းနိုင်ငံမှာလှုပ်ရှုပ်နေမယ်ကရင်ကလည်းကရင်နိုင်ငံမှာလှုပ်ရှုပ်နေမယ်ရခိုင်ကလည်းရခိုင်နိုင်ငံမှာလှုပ်ရှုပ်နေမယ်ကျွန်တော်ကဒီနေ့အစားပြီးသူတို့နိုင်ငံလို့ပဲသုံးချင်တယ်ဒါသူတို့ကိုဂွန်ပြူတဲ့အနေနဲ့ nations ပေါ့ကျွန်တော် UK တော့ nation ပဲသုံးတယ်နော် federal ပဲဒါပေမဲ့နေတိုင်းပြည်ပဲသုံးဦးကျွန်တော်တို့ဝန်ကြီးချုပ်full nation လို့တရားဝင်သုံးသွားတယ်ဒါကြောင့်ကျွန်တော်ဆော့ဆော့ကသူ့ရဲ့အဲဒီသတင်းစာရှင်းလင်းပွဲကိုကျွန်တော်အတန်ထုတ်ပြထားတာအဲ့တော့ရခိုင်နိုင်ငံကချင်နိုင်ငံကရင်နိုင်ငံကရင်နိုင်ငံမွန်နိုင်ငံရှမ်းနိုင်ငံကချင်နိုင်ငံချင်းနိုင်ငံတို့မှာတို့တော့တို့အလုံးရှုပ်နေမှာကိုယ်ကလည်းမအားဘူးဘာလို့ဆိုတော့တို့လည်းဟိုမှာဟိုကဘုံဘုံညက်ကြီးကိုကျဲထားပြီ
ဒါဆိုရင်ကျွန်တော်ပြေမမှာရှိတဲ့လူတွေကအဲ့ဒီကနတော့ဒီအုပ်စုကြီးကိုတိုင်းရင်းသားတွေလို့သလိုဒေသတစ်ခုချင်းတစ်ခုချင်းကိုဝိုင်းဝန်းပိတ်ဆို့ပြီးတော့မောင်းထုတ်နိုင်မလားအလွန်အမှန်ရေးကြည့်တယ်ဘယ်လိုပြောမလဲမင်းကတသေးလေးကို50တဖွဲ့လောက်လက်လက်လေးဖွချက်ဖွချက်နဲ့လူတွေမဘတ်ဂျက်လည်းမစုံမင်းကလည်း30လောက်ဖွချက်ဖွချက်နဲ့မင်းကဒီရက်ွက်လေးယူမင်းကဒီရွာလေးယူမင်းကဟိုမြို့လေးယူတယ်အကိုနီယာကိုတိုင်းမှာစစ်မတိုက်ဘူးပေါ့ဗျာကိုနီယာကိုလှုပ်ရှားဆိုတဲ့ပုံစံမျိုးသွားမှလည်းစာရင်လက်နဲ့ကင်ထားတဲ့လူတွေအားလုံးတစုတစည်းတဲ့နဲ့စကမ်းသူတော်ဝိုင်းတိုက်တာမျိုးလုပ်နိုင်ပါလားပြောချင်တာကပြင်မလူတွေအင်အားနဲ့မုံရွာကိုမုံရွာမှာရှိတဲ့စစ်ဌာနချုပ်ကိုသိမ်းနိုင်မလားပြင်မရဲ့လူတွေရဲ့အင်အားနဲ့ပြင်မမှာရှိတဲ့တက်ရင်တရင်ချင်းကိုသိနိုင်မှာအဲ့ဒီဟာတွေသိနိုင်မှာမြို့ကအော်တိုမက်တစ်ကြမှာပြင်မလူတွေအင်အားနဲ့အဲ့ဒီတိုင်မြို့တွေနားမှာရှိနေတဲ့သူတို့ရဲ့ရေကင်းတွေသူတို့ရဲ့ gate တွေပေါ့သူတို့ရဲ့ဟိုစခန်းကုန်းတွေစခန်းတွေဟိုအဲ့ဒါတွေအားလုံးကိုသိနိုင်မှာအခုမန္တလေး PDF ကတော့မတရားမှာစသိမ်းပြနေပြီဒါတော့ဒါကောင်းမွန်သောအရေးတစ်ခုပေါ့ဒါကိုကျွန်တော်မိမောင်းထုတ်ပြီးဒီညနေမှာလည်းတင်ပြပေးကြပါလေအဲ့တော့မတရားမှာစရနေပြီအဲ့ဒါမျိုးကိုရန်ကုန် PDF တွေစကိုင်း PDF တွေမကွေး PDF တွေကလုတ်ပြနိုင်မှတော်လိုင်းရင်တိုင်းမှာအဲ့ဒါမျိုးကိုမလုတ်ပြနိုင်ပဲအပြောတဲ့ wording တော့နော်စကားလုံးတွေနဲ့ action နော်လက်တွေ့လုပ်ရကပိုရေးကြီးတာဒါကြောင့်ဒီနေ့ကျွန်တော်ဝန်ကြီးချုပ်ပြောသလိုပဲအရှင်ကရေးကြည့်တာအရှင်ပလန်ကရေးကြည့်တာလက်တွေလုံရက်ကရေးကြည့်တာဒါကြောင့်အဲ့ဒီအနေထားမျိုးကိုဖြစ်လာဖို့လိုတယ်အခုကျွန်တော်တို့ကမျောနေနေသလိုဟိုကျွန်တော်တို့ဖြစ်ချင်တာကတိုင်းသားတက်ကြီးတွေကတိုင်းသားမှာတက်ပြီးတော့မှကိုကတက်မတော်ကြီးရခိုင်တက်မတော်ကြီးကချင်တက်မတော်ကြီးကရင်တက်မတော်ကြီးကရင်နီတက်မတော်ကြီးချင်းတက်မတော်ကြီးကကျွန်တော်တို့ပြည်မကိုလဝိုင်းတိုက်ပေးမယ်ကျွန်တော်တို့ပြည်မကရှိတဲ့လူတွေကဒုတ်သားတွေဆွဲပြီးတော့ဝိုင်းလုံးမယ်ဆိုတဲ့အနေထားမျိုးကျွန်တော်တို့ကမျှော်လင့်နေရင်တော့တော်လိုင်းရကြမှာဒါကျွန်တော်တို့ပုံမှန်ထင်သားကြတာကိုကန့်တက်မတော်ကြီးဥမာရခိုင်တက်မတော်ကြီးတောင်ပလောင်တက်မတော်ကြီးရှမ်းတက်တော်ကြီးတို့မို့လဲကချင်တက်တော်ကြီးအရင်ကြီးပေါ့ရခိုင်တက်တော်ကြီးချင်းတက်တော်ကြီးကရင်နီတက်တော်ကြီးကရင်တက်တော်ကြီးတွေကဦးဆောင်ပြီးတော့ဝင်လာပြီးတော့ကျွန်တော်တို့ရဲ့ PDF လေးတွေနဲ့ပူးတွဲပြီးတော့ကျွန်တော်တို့ပြည်မမှာရှိတဲ့လူတွေကဒုတ်သားဆွဲပြီးထွက်ခုံမယ်ဆိုတဲ့ဒါလွန်ခဲ့တဲ့အနှစ်ပေါင်း1000လွန်ခဲ့တဲ့အနှစ်ပေါင်း300 400ကစည်ရီအတွေးခေါ်မျိုးနဲ့ဆိုရင်တော့အခြေတစ်ခုစဉ်းစားစရာရှိတယ်အဲ့တော့ကိုကန့်တွေကလည်းဘသူမှသူ့ကိုကရင်ကလာတိုက်ဖို့လည်းသူမမျှော်လင့်တာဘူးသူ့အတူအင်အားကြီးအောင်လုပ်တယ်ကချင်ကလည်းသူ့ကိုအဲချင်းကလာတိုက်ပြီးမှသူ့အတူတိုက်တာချင်းကလည်းသူ့ကိုရခိုင်ကလာတိုက်ပြီးမှသူ့အတူတိုက်တာရခိုင်ကလည်းသူ့ကိုရှမ်းနေမွန်နေကချင်နေလာတိုက်မှမျောလေဘူးသူ့အတူရခိုင်မှာတိုက်တာထွန်းကြီးကကရင်ကလည်းသူ့ကိုဘသူမှလာမတိုက်ပြီးသူ့အတူကရင်နေနဲ့တိုက်တာကရင်နေလည်းသူ့ကိုဘသူမှလာမတိုက်ပြီးသူ့အတူကရင်နေတိုက်တာကျွန်တော်တို့ကြမှာဘာကြောက်ကောက်ကိုတိုက်ဖို့မကြိုးစားပဲသူများကိုမျောရမှာလေအဲ့လိုအချင်းပါကြတော့သူတို့ကအဲ့လိုတိုက်လာတာကြာတဲ့ခါကျတော့သူတို့မှအခြေခံအချက်တွေနဲ့တက်တွေတိဆောက်ထားတဲ့အနေဒါရှိတယ်ကျွန်တော်တို့ကတော့အချိန်နေသေးတယ်ဒါပေမဲ့ဘလောက်ပဲနေတယ်ပြောပြောကျွန်တော်တို့ရဲ့တက်နေပဲကျွန်တော်တို့တိုက်ရမှာအဲ့ဒါဒီတချို့ကတော့နားလည်မှုလွဲတယ်ဗမာတက်လို့ခေါ်တယ်ကျွန်တော်ကတော့ဗမာတက်လို့မသုံးဘူး PDF ပဲ MOD ပဲ MOD နေနဲ့နေရမှာအဲ့တော့ MOD နဲ့နေမယ်ဆိုရင်ကျွန်တော်အမြင်ပြောရရင်ကျွန်တော်တို့ပြည်မကိုနိုင်ငံတစ်ခုအနေနဲ့ပဲသတ်မှတ်ထားသင့်တယ်လောလောဆယ်မှာပြည်မကိုအစိမ့်စိမ့်မှမှာဖြစ်အောင်စကိုင်းနိုင်ငံမကွေးနိုင်ငံရန်ကုန်နိုင်ငံလုံးလို့မရဘူးဘာဖြစ်လို့လဲတော့တိုင်းသားတွေလည်းလက်ခံမှာမဟုတ်ဘူးဆိုတော့နေမြေနေထားရအဲ့ဒီနိုင်ငံတွေအားလုံးဒီပြည်မပိုင်တာမဟုတ်ဘူးနေဝင်လက်ထက်မှာတည်းကဥနုလက်ထက်တည်းကတော့ခုနေ့ကခရင်ကောင်းဆောင်ကြီးပြောသလိုပေါ့ဥနုလက်ထက်မှာတည်းကအဲ့ဒါကိုသူတို့ရဲ့တိုင်းသားဒေသတွေကိုပြည်မဒေသအဖြစ်သောသွတ်သွင်းလိုက်တာဒါကြောင့်ကျွန်တော်နေမြေဆိုင်အငင်းပွားမှုရှိနိုင်သေးတယ်ကြော်အဲ့ဒီကိစ္စကိုနိုင်ငံရေးကကျွန်တော်တို့ကရှင်းရမှာဖြစ်တဲ့အတွက်ပြည်မကိုတတ်တတ်အနေနဲ့နိုင်ငံတစ်ခုအနေနဲ့ပဲကျွန်တော်တို့သွားတင်သေးတယ်။မင်းအောင်လှိုင်ကိုတိုက်ဖို့ပြီးမှသာလေကျွန်တော်တို့မင်းအောင်လှိုင်အနိုင်လွန်ကာလနိုင်ငံနိုင်ငံရေးဖြစ်တဲ့အခါကျမှပြည်မကိုဘယ်နိုင်ငံခွဲမလဲဆိုတာအဲ့ဒီချိန်ကျမှအကြီးအကျယ်နေမြေဒေသဆိုင်ရာသတ်မှတ်ချက်တွေနဲ့
ဆွေးနွေးပွဲတွေလုပ်ရမှာဒါကြောင့်ကျွန်တော်တို့ပြည်မသည်နိုင်ငံတစ်ခုအနေနဲ့ပဲရှိတယ်အဲ့တော့ပြည်မသည်တတ်တတ်တဲ့အနေနဲ့ပဲရှိတယ်အဲ့တော့ပြည်မမှာရှိတဲ့တတ်တတ်တဲ့အနေနဲ့ရှိဖို့အတွက်ကျွန်တော်တို့ရှိတဲ့တတ်တွေအားလုံးကပြည်မနဲ့ပူးပေါင်းဒုတိယမို့မဟာမိတ်လို့လက်တွဲလို့ဒသွေးသတ္တတပိန့်နဲ့ပဲခဏတော့လို့မင်းအောင်လိုင်းရဲ့ပေါ်ပေါ်တင်တင်ရှိနေတဲ့ရဲစခန်းတွေစခန်းကုန်းတွေဂိတ်စခန်းတွေတိုက်ရင်တွေတပ်ဖွဲ့တွေစစ်ဌာနချုပ်တွေကိုလိုက်သိမ်းရမှာဒါဒီတိုင်းရင်းသားတွေတုံးသွားတဲ့မဟာပြည်ပွားပဲအဲ့လိုအဲ့လိုလုပ်ဖို့အတွက်ပြည်မအထဲမှာရှိတဲ့ကိုဒေသခံသားတွေကိုအစင်သိကိုကလှုပ်ထားရမယ်နော်အခုမှရခိုင်ဆိုရခိုင်ပေါ့နော်ဒါရှမ်းဆိုရှမ်းပေါ့ကချင်ကိုအချင်းသိလှုပ်ထားပြီးတော့အဲ့လိုလှုပ်လိုက်တာနဲ့ဆရာနာရှင်ရဲ့ဘုံကျဲမှုကိုခံရမယ်ဒေသဆိုင်ရာတွေရက်ွက်ထဲမှာလည်းပျက်စီးမှုတွေခံမယ်တပြိုင်တည်းတည်းသူတို့ကအဲ့ဒါမျိုးပုံစံနဲ့တွားခဲ့တာကိုတွေ့ရတယ်ဒါဟာဒီနေ့ကျွန်တော်ပေးခြင်းတဲ့ message ပါအားလုံးမင်္ဂလာပါအဲ့တော့ကျွန်တော်ကတော့ကချင်နိုင်ငံ၊ကရင်နိုင်ငံ၊ချင်းနိုင်ငံ၊ရှမ်းနိုင်ငံလို့ပဲသုံးလုံးကြည့်ပါလေ။ပြည်မကူကြတော့ပြည်မနိုင်ငံပေါ့။အဲ့တော့အဲ့လိုကနေပြီးမှ NUG MOD ဟာပြည်မကိုပဲအာရုံစိုက်တင်တယ်။ပြည်မကိုပဲကြီးထွားအောင်လုပ်တင်တယ်။ပြည်မမှာရှိတဲ့တပ်စခန်းတွေကိုပဲအင်အားတွေတုံးပြီးတော့တပ်စခန်းအခုဒီမန္တလေး PDF လိုမျိုးဥပမာယူပြီးတော့မြို့တွေကိုသိမ်းတင်တယ်။အဲ့တော့ပြောချင်တာကသူဒေသဆိုင်ရာအဖွဲ့အစည်းတွေကိုအားကိုးလို့မရတော့ဘူးဒေသဆိုင်ရာအဖွဲ့အစည်းတွေကဒေသဆွဲတွေရှိနေတယ်ရကုကုရွာဆွဲတွေရှိနေတယ်အဲ့ဒီပုံစံနဲ့လုပ်လို့မရပဲ MOD ကစုစည်းထားသောပြည်မတပ်များအနေနဲ့ပဲတိုက်ရတော့မှာအဲ့တော့ဒီရွာမှာရှိတဲ့ဒေသဆိုင်ရာတပ်ကသူနဲ့မဆိုင်တဲ့ဟိုဘက်မျိုးကဒီအဒီမင်းအောင်လိုင်ရဲ့တပ်ကိုသွားမတိုက်ချင်တဲ့အခါမျိုးကြိုင်ဘလို့မလုပ်လို့မရဘူးဒါဘူးဆိုလို့ချင်တာအလုပ်ကိုမင်္ဂလာပါကျေးဇူးများကြီးတင်ပါတယ်ကျွန်တော်လည်းအလုပ်သွားရမှာဖြစ်တဲ့အတွက်မိကုလေးတွေရှိရင်လည်းဖြည့်ပေးပါပါအလုပ်မင်္ဂလာပါခဏလေးနော်အဲ့တော့ဒီလာရှိုးဖြစ်စဉ်လောက်ကင်ဖြစ်စဉ်ဒီရခိုင်မှာဖြစ်တဲ့ဖြစ်စဉ်ကမင်းအောင်လိုင်ရဲ့အနေထားဒီသူဒေသတစ်ခုမှာရှိတဲ့သူတက်ရင်းနေလှုပ်လို့မရဘူးဟိုဘက်ကလည်းစစ်ကူမပေးနိုင်ဒီဘက်ကစစ်ကူပေးနိုင်အကုန်လုံးခံနေရပြီကိုကအဲ့ဒါကိုဝိုင်းဝန်းဖြတ်တောက်ပြီးတော့ဒေသတစ်ခုချင်းလိုက်အင်အားကြီးထွားနေပြီးတော့လှုပ်တယ်အဲ့ဒါခါကျတော့သူကဘာဖြစ်လဲဆိုတော့မင်းအောင်လိုင်ရဲ့အနေထားကိုဒေသတစ်ခုချင်းကနေအင်အားကြီးထွားအောင်လုပ်တာဒါပေမဲ့ကျွန်တော်တို့ပြည်မကကြတော့ကုဒေတာတခုချင်းအင်အားကြီးထွားအောင်လုပ်နိုင်တဲ့အင်အားမရှိဘူး။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကအချိန်မရှိဘူး။တို့ကကြတော့1.90တဲ့1.30တဲ့1.20ပြင်ဆင်ထားတဲ့အချိန်ရှိတယ်။ဒါကြောင့်ကျွန်တော်တို့ဒီတက်ကြီးတခုတည်းအနေနဲ့ပဲသွားပြီးအဲ့ဒါကိုစုပေါင်းအင်အားနဲ့ကျွန်တော်တို့ဒီအင်အားအစာနဲ့တခုချင်းတခုချင်းကိုလိုက်သိမ်းဖို့ပဲလုပ်တယ်။အဲ့တော့အင်အားအစာနဲ့သိမ်းဖို့အတွက်ဒီကျွန်တော်တို့ဒီရှိသမျှအင်အားတွေစုပေါင်းပြီးတော့ဒေတာတစ်ခုအတွက်တာရင်ရပြီ။ဥမာကျွန်တော်တို့မှာအင်အား5000ရှိတယ်ဆိုပါစို့။ကျွန်တော်တို့5000ဟာဒီပြည်မတစ်ခုလုံးအတွက်ဆိုရင်ဒါဟိုခွဲလိုက်မယ်ဆိုရင်ဒေတာတစ်ခု100ရောက်ပဲရပါ။နောက်50လောက်အဲ့လောက်နဲ့မရောက်လာမနိုင်ဘူး။အဲ့ဒီ5000ကိုပဲဒေတာတစ်ခုကိုပဲအာရုံရင်စိုက်ပြီးတော့မြို့တစ်မြို့အရင်ဝင်သိရင်ကျွန်တော်တို့နိုင်မှာ။ပြီးမှနောက်တစ်မြို့ကိုသွားမှာ။အဲ့လိုပုံစံနဲ့သွားမှာရမှာ။အဲ့တော့ပါကပါပါပါလာဖားတွေကတော့ဒါသူ့အတူအခြေခံနေနဲ့ရှိပါစေလိုက်တိုက်မယ်ပြောချင်တာရွေးလျားပြီးလိုက်တိုက်မယ်ကျွန်တော်တက်ပေါ့အခုအေတို့တောင်းပလောင်လို့လို့တို့ကရွေးလျားတဲ့တကယ်တိုက်ခတ်ရေးတက်အုတ်ချုပ်ရေးတက်မဟုတ်ဘူးတိုက်ခတ်ရေးတက်ကတိတယ်မလားဟိုးလောက်ကိုင်းရဲ့ဒီဘက်ကိုဆင်းလာလို့ရတယ်ဟိုးအေရခိုင်ရဲ့ဒီဘက်ကိုလာလို့ရတယ်တောင်းပလောင်အဲ့ဒါမျိုးလက်တက်တွေကိုကျွန်တော်တို့ကပြီးပြင်းပြင်းနဲ့ထားပြီးတော့ဥမာစခိုင်းကမြို့တစ်မြို့ကိုယူလိုက်တယ်ဆိုပါစို့တိုက်တဲ့မြို့ပေါ့မဒီပဲရင်ကိုယူတယ်ဆိုအေးဒီပဲရင်ကိုပဲကျွန်တော်တို့ရှိသမျှတက်တွေအားလုံးအေးပြည်မမှာရှိတဲ့တက်တွေအားလုံးမှာ2000လောက်အေးကိုရင်တော့ဝိုင်းမရရအောင်ပို့ဝိုင်းချတို့ဒီမှာမကွေးကရင်းနှင်းချောင်းကိုယူတယ်ဆိုရင်ရင်းနှင်းချောင်းကိုအေး2000လောက်အကုန်ရအောင်သွားကျန်တဲ့ဟာကသူ့အတူပါကဖားတွေဆိုသူနေခဲ့ပါစေ
ဒါမျိုးနဲ့ကျွန်တော်တို့ကလုံမဆိုင်ဥမာမန္တလေးကမြို့တစ်မြို့ကိုရွေးတယ်ဆိုပါစို့ဥမာကြောက်ဆယ်ကိုရွေးတယ်ဆိုပါစို့အဲ့တော့အဲ့ဒီကြောက်ဆယ်ကိုအဲ့ဒီ2000ရင်တော့ဝိုင်းအဲ့တော့ကြောက်ဆယ်မှာသူ2000မရှိဘူးတော့မင်းအောင်လိုက်ဘက်ကမြို့တစ်မြို့မှာဘလို့မအင်အားက1000နဲ့ချီမရှိဘူးအလုံးစုံရှိယာကနန်းပဲအဲ့ဒီသူတို့ရဲ့ယာကနန်းတွေကိုကျွန်တော်တို့က1000ကနန်းနဲ့တော့ဝိုင်းမှာအဲ့ဒါမှကျွန်တော်အရင်တစ်မြို့ရမှာတစ်မြို့ရရင်ကျွန်တော်တို့ထားခဲ့သူကတော့ဘုံလာကြည့်အဲ့မှာဒါသူကိစ္စပြီးမှနောက်တစ်မြို့ကိုပြန်ရွှေ့ဒီလိုပုံစံနဲ့ဖြတ်တောက်ပြီးတော့မြောက်ပိုင်းကိုညီနောင်ညီနောင်အဖွဲ့တွေကတင်သွားတဲ့ပုံစံပဲရခိုင်ဝင်လေအဲ့လိုပုံစံမျိုးတင်ထားတာတာလွန်အင်အားနဲ့သူ့ကိုတိုက်ရမှာအဲ့လမှာကိုကတာလွန်အင်အားပြလိုက်တဲ့အခါမှာသူ့တပ်သားတွေကအခုလက်နဲ့ချသလိုကြောက်ပြီးတော့သေမှာကြောက်ပြီးတော့ဘဝဆုံးမှာကြောက်ပြီးတော့လက်နဲ့ချမှာအဲ့တော့ကိုကမတိုက်ရဘဲနဲ့ရမှာအဲ့တော့ပြောချင်တာကနောက်တစ်ချက်ကကျွန်တော်တို့ရံမုံငွေမရှိဘူးဟုတ်တယ်နော်အဲ့တော့အဲ့ဒီသာလွန်အင်အားနဲ့မြို့တစ်မြို့သတိုက်လိုက်ရင်သခန်းတစ်ခုရရင်ကျွန်တော်လက်နဲ့ထောင်နဲ့ချီရမယ်ယာနဲ့ချီရမယ်အဲ့ဒါကကိုတော့အပြက်တခါအဲ့လိုသာလွန်ရဲ့နောက်တစ်မြို့ထတိုက်လက်နဲ့ထက်ရမယ်အဲ့တော့ငချင်းစီနဲ့ကတိင်းကြော်မှာကျွန်တော်တို့မှာကမ်ပိန်းလုပ်နေရင်တော့ဗျာလက်နဲ့အလက်တရာရဖို့ကလာနဲ့ချီပြီးကမ်ပိန်းလုပ်ရသေးတယ်ဒီကျွန်တော်တို့ရှိသမျှပြည်မမှာရှိတယ်ကျွန်တော်တို့ PDF တက်တွေအားလုံး2000ရမလား3000ရမလားအဲ့ဒီ3000တနေရာထဲမှာရအောင်ကျွန်တော်ပြန်စုစုပြီးတော့မြို့တစ်မြို့ကိုအဲ့တက်ရင်တင်းရင်ဝင်သိရင်ရလာမယ်လက်နဲ့ဒါကိုကျွန်တော်ကချစ်ချင်ရမှာတော့မို့ရင်အဲ့ဒီပြည်မတစ်ခုလုံးမှာပဲအဲ့ဒီရှိတဲ့3000 4000ကတမျိုးမှာ20ရှိလိုက်30ရှိလိုက်40တော့သူ့လည်းကိုမနိုင်ကိုလည်းသူ့မနိုင်ဘာမှလည်းလုပ်မရအဲ့တော့အလုပ်မဖြစ်ဘူးပြောချင်တာကအလုပ်ဖြစ်တဲ့ view ဟာကိုပြောချင်တာတနေရာတည်းကိုဝိုင်းစုတိုက်ပြီးလုံမရမှာအဲ့ဒါဒီအားလုံးဒီတတက်တဲ့တသွေးသတန်နဲ့အမိတ်မှာရှိမှရမှာအဲ့ဒါအဲ့ဒီအနေအထားမျိုးဖြစ်အောင်ဦးကရင်တို့ကရင်တော်ကွဲနေတဲ့တမာခွန်တို့ခုပြောချင်တာက MNDA တို့ AA တို့TNL တို့ KIA တို့ KND တို့ချင်းတို့အဲ့ဒီပုံစံနဲ့တိုက်နေတာကူဒါကြောင့်တို့ဒီတလိုင်းပြီးတလိုင်းတို့နိုင်တဲ့အင်အားနဲ့တို့ဖြတ်တိုက်နေတာပြန်စုလိုက်လူစုလို့လေးရမှာအင်းညာဝုံနဲ့ဆော်လိုက်တမျိုးယူလိုက်အေးရမျိုးရဲ့လက်နဲ့တည်းရိုက်နောက်တမျိုးသွားအဲ့လိုတခုချင်းသွားတာအဲ့တော့အဲ့ဒီ KIA ရဲ့တက်တွေအားလုံးတောင်းပလောင်ရဲ့တက်တွေအားလုံး AA ရဲ့တက်တွေအားလုံးဒီ TNL ရဲ့တက်တွေအားလုံး၊ကရင်ရဲ့တက်တွေအားလုံး၊ကရင်ပြည်တက်တွေအားလုံး၊ချင်းတက်တွေအားလုံးဟာသသွေးတန်တမိတ်အောက်ထဲကနေအုပ်ချုပ်နေတာ။တယောက်တစ်ပေါက်မဟုတ်ဘူး။အဲ့ဒါကိုကျွန်တော်တို့ပြည်မသားတွေအတုမယူနိုင်ဘူးဆိုရင်တော့ဒေါ်လာကြီးကစဉ်းစားစရာပဲ။အားလုံးမင်္ဂလာပါ။ကျေးဇူးများကြီးတင်ပါတယ်။